ဖတ်ပြပေးတော့မှာဖြစ်ပါရဲ့ခင်ဗျာ။အားလုံးပဲနားဆင်ကြကြပါဦးခင်ဗျာ။ဇာတော်တွေကထမင်းဝိုင်းအညာကကျွန်တော်ရဲ့ဇာတိရွာအကြောင်းအမတ်တရားတွေပြောပါဆိုရင်အဲ့ဒီထမင်းဝိုင်းလေးကလည်းမပါမဖြစ်ပါပဲ။စကားမဆက်ကျွန်တော်တို့ရွာမှာဇာတော်တွေကိုတင်နီယာလေးတွေလိုက်နာမည်လေးတွေပေးထားကြတာကလည်းတကယ့်ချစ်စရာလေးတစ်ခုပါ။တစ်ချိန်ကတန်ကျပ်ဖို့ရအတန်းဟန်ရှိခဲ့ဖို့တဲ့နေရာဘဝဉဏ်ကဇာတော်တွေကိုတော့ဖိုတန်းကြီးနဲ့ဖိုတန်းလေးတဲ့ကုန်းပေါ်မှာကံလေးတင်ငန်းရှိခဲ့ဘူးလို့လားမသိအဲ့ဒီနေရာတော့ကဇာတော်တွေကိုတော့ကုန်းကံလို့ခေါ်တယ်အခုကျွန်တော်တော်မှဇာတော်လေးရဲ့နာမည်ကအရှိအိုင်းလို့ခေါ်ပါတယ်နာမည်ပေးထားတဲ့အတိုင်းရွာရဲ့အရှိဆုံးဆုံးရက်မှာရှိပြီးရွာကနေလမ်းလျှောက်သွားရင်တော့ထမင်းဦးနှလုံးချခန်းလောက်ကြာမယ်ထင်ပါတယ်အိုင်းဆိုတာအညာဒေတာခေါ်တခုပေါ့ဂျိုင်းဒါမှမဟုတ်ညီနေပိုင်းလို့တည်းပေးရမယ်ထင်ပါတယ်ဒီတော့အရှိအရက်ကညီနေပိုင်းမှာရှိတဲ့ရာကလေးပေါ့ကျွန်တော်တခုတည်းကပြောပြချင်တဲ့ထမင်းဝိုင်းလေးကအဲ့ဒီယာတော့ထဲမှာတစ်ချိန်လုံးကစားရွက်ဝတဲ့ထမင်းဝိုင်းလေးပါဒီလိုထမင်းဝိုင်းလေးမွေးဖွားလာဖို့ကတော့နနက်အာယုံလက်ဆင်နောက်ကလေးကတတိစတယ်ခဲ့တယ်လို့ဆိုရမလားပါပဲယာတော့ကဝေးတော့အချိန်မီရောက်နိုင်ဖို့မနက်စစောကလေးကပြင်ဆင်ရပါတယ်ဝေးလန်လာတဲ့ခီးတစ်ချောင်းလေးလန်လာတဲ့ဝင်းတွေကိုတဲပိုးရမယ်နားလေးမှာတစ်ချိန်ကိုလေဝမ်းစာဖြစ်ပြီးအောင်မှမဟုတ်လားဒီလိုနဲ့ယာတော့ရောက်တော့ပေါင်းတဲ့လူကတင်ကရင်ရှင်းတဲ့လူကရှင်းလို့ကျွန်တော်ကတော့လေးဝတ်တက်နဲ့ဟိုလျှောက်တီလျှောက်ပေါ့အကိုဖြစ်သူကတော့လေတမျက်မျက်ချွန်ရင်လှုပ်ဆရာရှိတာတွေလှုပ်ပေါ့လေချွန်နေဆိုတာအခုခေတ်မျိုးကြီးကလူတွေသိတောင်တိကြပါမလားတော့မသိဘူးပါဇက်ကလေတွေကိုစနစ်တကျမှုတ်ထုတ်လိုက်တဲ့အခါပလွေတံလိုမျိုးအသက်ချူချူလေးတွေထွက်လာပါတယ်ဒီတော့လေချွန်နေဆိုတာတဘာဝကပေးတဲ့ချေးလက်ဂီတသူရိယလို့တင်စားလို့တော့ရမယ်ထင်ပါရဲ့ဒီတော့နေဘူးဘူးမှာတဖြူဖြူတိုက်ခတ်နေတဲ့လေညင်းလေးတွေနဲ့အတူလေချုံရင်းစုပ်ဖွဲ့တဲ့သေးတံလေးတွေကကျွန်တော်တို့အညာကကျွန်တော်တို့ရွာရဲ့ယာတော့ထံမှာဝဲပြန်နေတတ်ပါတယ်ခမရတို့အံဩချင်လဲအံဩနေပါလိမ့်မယ်တော်သလင်းလာမှာနေကလည်းအလွန်ပြင်းပါလေဒါကြောင့်လဲတော်သလင်းနေနဲ့တန်သေးလို့စာဆိုတွေပြောခဲ့ကြတယ်မဟုတ်လားအဲ့ဒီတော့ကပေါင်းတက်စေးဆိုတာကြားဘူးကြမယ်တော့မထင်ပါဘူးဒီတော့နေဘူးဘူးမှာပေါင်းမယ်တွေကိုတနေကုန်လက်နဲ့နှုတ်ရတာလွယ်ကူတဲ့လုပ်တစ်ခုတော့မဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်အမေနဲ့အမတွေကမမအီးရဲ့တချင်းကလေးတွေနဲ့တတရရပါပဲ။တစ်ခါတစ်ခါလက်ရည်တပြင်းလေးချင်းလေးလဲပါတာပေါ့။ဒါကြောင့်ခင်ဗျားတို့ကိုအံ့ဩခြင်းအံ့ဩနေပါလိမ့်မယ်လို့ဆော့ဆော့ကပြောခဲ့တာပါ။နေပူပူမှာချွေးပြက်ပြက်ကြနေပေမဲ့တေးတေးနဲ့အပြုံးမပြတ်ကြဘူးလေ။တစ်ခါတစ်ခါငါသားကြီးပြင်းမှန်းနေပြီလားလို့အလုံးမလုံးပဲနေပူပူကလမ်းတလားနေတဲ့သူ့သားလေးကျွန်တော်ကိုမိမိကချစ်စနုံးနဲ့ရွက်ပြီးမိတတ်သေးတယ်။အဲ့ဒီလိုရွက်မိတတ်တဲ့မိမိကိုရွက်ချင်တာလည်းတကြောင်လက်ရည်တပြင်းတစ်ချင်ကိုကြားလိုက်ရတာကလည်းတကြောင်မို့ဟင်းချက်ဖို့စိတ်ကူးလိုက်မိတယ်။ကျွန်တော်တို့ရဲ့ယာတော့ထဲမှာထရွက်မိုးတဲ့ယာဆောင်တွေလေးရှိတယ်။အဲ့ဒီယာဆောင်တွေထဲမှာဟင်းအိုးနဲ့စီစာငပိတွေလည်းစောင့်ထားတတ်ပါတယ်။ဒီတော့ကျွန်တော်ရဲ့လုပ်ငန်းစဉ်ကိုတိတ်တဆိတ်စတင်မှာတော့လေ။ရှူရဲကိုဆင်းပြီးထင်းချောင်လေးတွေကောက်တယ်။ပြီးတော့ယာထဲမှာစိုက်ထားတဲ့ခန်းကြံသေးတွေခူးတယ်ငြိုတီးစင်းတွေခူးတယ်ရှီတာကရင်ကကျွန်တော်တို့ရွာခေါ်ယွန်းညွန်းခမရတို့ခေါ်တော့ပျုံညွန်းပေါ့အဲ့ဒီယွန်းညွန်းတွေခူးတယ်ခန်းကြံကလေးထဲမှာညှက်ဆိုင်ထားတဲ့ပြောင်းမှုလေးတွေနည်းနည်းချိုးတယ်ပြီးတော့ခူးထားတဲ့ပြောင်းမှုတွေကိုအခွန်နွားပြီးအစိမ့်လွန်းလွန်းလေးတွေကိုထင်းခုတ်သားနဲ့ပဲလှိလိုက်တယ်အဲ့ဒါပြီးတော့ခန်းကြံသေးတွေကိုခက်ကြံကြံစိတ်လိုက်တယ်ငြိုတီးတွေခန်းနှုတ်ဆင်းလိုက်တယ်ယွန်းညွန်းလေးတွေကိုခက်တွတ်တွတ်ချိုးလိုက်တယ်ဒါလောက်ဆိုရင်ဟင်းကားတို့ကချက်ဖို့အတော်လွန်လောက်နေပြီလေပြီးတော့မီးစာပြိုးတယ်အိုးထဲမှာရေထက်ပြီးပုတ်ပတ်ဆူအောင်တဲရေဆူလာတဲ့အခါငပိတုံးပြစ်ထည့်လိုက်တယ်ပြီးတော့စားနေနေပြစ်ထည့်လိုက်တယ်ဟင်းချိုချက်ဖို့စိတ်ကူးထားတော့စီတော့မထည့်တော့ဘူးဟင်းချိုဆိုတာဟင်းရီတောက်ကိုပြောတာပါပြီးတော့ပြောင်းကူးစေးတွေလောင်းထည့်လိုက်တယ်ခန်းကျင်သေးနဲ့မရုပ်သေးလဲရှေ့စင်နောက်စင်ထည့်လိုက်တယ်နောက်ဆုံးမှထည့်လိုက်တာကတော့ယွန်းညွန်လေးတွေပေါ့တွေးကြည့်လိုက်စမ်းပါတလောက်လက်ဆက်တဲ့အဒိဏ္ဏတွေကိုမြို့တီးဆက်တဲ့ကလေးနဲ့အခုချက်အခုစားရတဲ့ရတာကိုဒီဟင်းကြုံနံလေးဘလောက်မွေးတယ်ဆိုတာခင်ဗျားတို့စိတ်ကူးကြည့်အောင်နဲ့လည်းအပြည့်အစုံတော့မသိနိုင်ပါဘူးဒီလိုနဲ့မိသားစုနှိလေစာစားဖို့နားကျင်ပြီးဟင်းတစ်ခွက်အစင်းနဲ့ဖြစ်ခဲ့တယ်ဆိုပါတော့ဗျာအဲ့ဒီနေ့ကနှိလေစာကိုမိသားစုလည်းစားကြတာထမင်းတပြေကျဲလောက်ကုန်တယ်ဆိုတာခင်ဗျားတို့ယုံကြမယုံပါဘောနေကလည်းအလွန်ပြင်းထမင်းစားပြီးတော့ထမင်းလုံးလည်းစီကျင်သေးတော့တပင်ရည်ဒီမှာတရေဒီမော်လည်းအိတ်ဆက်ကြသေးရဲ့လေခမရတို့တိကြလားကျွန်တော်တို့ရောက်မှာ
လေးလေစားစားပြီးတရေအိဆက်ကြတာကိုထမင်းလုံးစီတယ်လို့ခေါ်ကြတယ်ဗျခင်ဗျားတို့သိကြလားအဲ့ဒီနေ့ကချက်တဲ့ဟင်းကကျွန်တော်ဘဝရဲ့ချက်ခဲ့ဘူးများဟင်းတွေထဲမှာအချို့ဆုံးဆိုတာခင်ဗျားတို့သိကြလားအဲ့ဒီနေ့ကစားခဲ့ရတဲ့မိသားစုတမန်ကစားလို့အမြင့်ဆုံးဆိုတာခင်ဗျားတို့သိကြလားအဲ့ဒီနေ့ကဈေးပင်အောက်မှာဖက်နှက်ကလေးကောင်းအောင်ပြီးအိတ်ခဲရတဲ့တရေကအနှစ်ချိုက်ဆုံးဆိုတာခင်ဗျားတို့သိကြလားအဲ့ဒီနေ့ကမက်ခရရတဲ့အိမ်မက်ကအလှဆုံးဆိုတာကျွန်တော်ခဏခဏရမ်းမိကြမယ်ခဏခဏပြန်မရနိုင်တော့တဲ့ဘဝစာအုပ်တွေကစာညံ့တာတခုပေါ့ပြီးတော့ဘရော့မှာအယောင်မိန်မတော့တဲ့စာညံ့တာလေဗျာကြံထူဒါကတော့ဒီဒိုးညာဘရော့မှာတင်ဆက်ထားတဲ့ကြံထူရဲ့ကြတော့တဲ့ကထမင်းဝမ်းဆိုတဲ့စာတို့လေးပဲဖြစ်ပါရဲ့ခင်ဗျာ။နားဆင်ကြကြသည်များအလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။နောက်စာတွေကိုလည်းဆက်လက်နားဆင်ကြကြပါဦးခင်ဗျာ။ကျွန်တော်ခေါင်းဟပ်ပါ။